မင်္ဂလာပါရှင်ဒီကနေ့အောက်တိုဘာလ4ရက်မွန်တဲ12နာရီအထိနောက်ဆုံးရသတင်းတွေကိုမစီမာ TV ကနေထုတ်လင်းတင်ဆက်ပေးပါရမယ်ကျွန်မကတော့ဂျာမုံပါနိုင်ငံတော်ကိုပေးရမယ့်အခွန်တွေနဲ့ချင်းငွေတွေအပြည့်အဝပြန်ပေးဖို့စစ်ကောင်ဆောင်ပြောပါတယ်မန္တလေးကြောက်စဲလမ်းမှာ EPC ရုံးကားပြစ်ခတ်တိုက်ခိုက်ခဲ့ရပြီးစခတ်မှုနဲ့စစ်ကောင်စီဗိုလ်မှူးသေဆုံးသွားပါတယ်ကော့ဘရာစစ်ကြောင်းနဲ့ပူးပေါင်းအဖွဲ့တို့စစ်ကောင်စီတပ်ကိုတိုက်ခိုက်ရမှာအောက်တိုဘာလအစတည်းလေဦးသေဆုံးသွားပါပြီ။မုံရ6ဦးလက်နဲ့မုံရအရတော်လမ်းကိုယာယီပိတ်ထားပါရယ်။ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။နိုင်ငံကိုပေးသွင်းရမယ့်အခွန်အခါတွေကိုအပြည့်အဝပေးသွင်းဖို့နဲ့စီးပွားရေးလုပ်ငန်းတွေအနေနဲ့ကိုဗစ်ချင်းငွေတွေကိုလည်းပြန်ဆက်ရမယ့်ကာလအတွင်းပြည့်မီအောင်ပြန်ပေးသွင်းဖို့စစ်ကောင်ဆောင်မင်းအောင်လှိုင်ကပြောလိုက်ပါရယ်။အသေးစားနဲ့အငယ်စားစက်မှုလုပ်ငန်းရှင်တွေနဲ့မနေ့ကရန်ကုန်မြို့မှာတွေ့ဆုံချင်းဆွေးနွေးခဲ့တဲ့အကြောင်းကို BBC ရဲ့သတင်းမှာဖော်ပြထားတာပါ။လုပ်ငန်းရှင်တွေထဲအခွန်တိမ်းရှောင်သူတွေမရှိသေးဘူးကြက်မတ်ဆောင်ရနေတယ်လို့လည်းသူကဆက်ပြောပါတယ်ပေးဆောင်ရမယ့်အခွန်ငွေတွေကိုလာမယ့်ဘတ်ဂျက်ကာလမှာနိုင်ငံစည်းပွားဖွံ့ဖြိုးတိုးတက်ရေးရန်ပုံငွေအတွက်ထည့်သွင်းရထားဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသိရပါတယ်ချင်းငွေတွေပြန်ရရင်နိုင်ငံတော်မှာပြည်ရင်းလေပတ်3ဆွဲငွေရရှိလာမှာဖြစ်ပြီးစည်းပွားရေးလုပ်ငန်းတွေအတွက်ချင်းငွေတွေပြန်ထုတ်ပေးမယ်လို့လည်းသူကပြောဆိုသွားပါတယ်ရှင်မန္တလေးတိုင်းပလိမ့်မြို့ကနေစင်ကမ်းမြို့မှာရှိတဲ့စည်းပွားရေးဘန်စီမီတာခအနံပိုလာတဲ့လျှက်စည်ရုံဝန်ထမ်းတွေလိုက်ပါလာတဲ့ကားပြစ်ခတ်တိုက်ခိုက်ခံရပါတယ်။ဒီကားကမန္တလေးကျောက်ဆယ်ကလန်ပေါ်တော်မူဖျားနာမှာမနေ့ကနေ့လယ်3နာရီလောက်ကပြစ်ခတ်တိုက်ခိုက်ခံခဲ့ရတာပဲဖြစ်ပါတယ်။ဒီတိုက်ခိုက်မှုကြောင့်ကားပေါ်မှာပါလာတဲ့ပလိမ့်မျိုးစခန်းမူဦးစော်ဝင်းနဲ့တတဦးလေချောင်းရံကာကွယ်ရေးတပ်ကဗိုလ်မှူးစော်စော်နိုင်တို့သေဆုံးသွားပါတယ်။ EPC ရုံးကမန်နေဂျာရဲ့အခြေအနေကိုတော့မသိရသေးပါဘူး။စလုံးကားကလည်းမှန်နေကွဲပျက်စီးသွားတဲ့အတွက်နေရာမှာပဲရပ်တန့်သွားပါတယ်ဒီလှုပ်ဆောင်မှုကိုတော့ဇာမနီပျောက်ကြားတပ်ဖွဲ့မြင့်ငယ် PDF မြို့ပြပျောက်ကြားအထူးတပ်ဖွဲ့နဲ့ True Keeping Force အမရပူရာဖွဲ့တို့ကလှုပ်ဆောင်ခဲ့တာလို့သိရပါတယ်ရှင်ကရင်ပြည်နယ်မြောက်ရီဝေါ်လီကားလမ်းမပေါ်တောင်နီးကျေးရွာနာကစစ်ကောင်စီတပ်ကိုတိုက်ခတ်ရမှာစစ်ကောင်စီတပ်ဖွဲ့ဝင်4ဦးသေဆုံးခဲ့တဲ့ကြောင်းကော့ဘရာစစ်ကြောင်းကသတင်းထုတ်ပြန်ပါတယ် KNU တမဟာ6နယ်မြေတောင်နီးကျေးရွာနာမှာရှိတဲ့စစ်ကောင်စီခမရ104တပ်ကို KNLA တပ်ရင်း28ကော့ဘရာပူပေါင်းစစ်ကြောင်းနဲ့တပ်မဟာစစ်ကြောင်းတပ်ခွဲနှစ်တို့ကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့တာပါပူးပေါင်းတပ်ဘက်ကလက်ဖြောင့်စနိုက်ပါတပ်သားတွေရဲ့အောက်တိုဘာလ1ရက်တိုက်ခိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီးအောက်တိုဘာလ3ရက်နေ့ကတိုက်ခိုက်မှုမှာတော့နောက်ထပ်3ဦးထပ်မံသေဆုံးသွားခဲ့တာပါစစ်ကောင်စီခမရ104တပ်ဟာမြောက်ရီဝေါ်လီကားလမ်းမပေါ်မှာရှိတဲ့တောင်နီးကျေးရွာနာကတောင်ကုန်းပေါ်မှာအခြေပြုဖို့ပြီးခဲ့တဲ့စက်တင်ဘာလအတွင်းကြိုးစားနေခဲ့ပါတယ်ဒါကြောင့်ကော့ဘရာစစ်ကြောင်းနဲ့ပူးပေါင်းအဖွဲ့တွေကအကြိမ်ကြိမ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဘက်က10ဦးထပ်မံလဲသေဆုံးခဲ့ပြီးဖြစ်ပါတယ်။လက်ရှိမှာစစ်ကောင်စီတပ်ဟာအဲ့ဒီတောင်ကုန်းမှာအခြေပြုနေနိုင်ပြီးဖြစ်ပေမဲ့လည်းကော့ဘရာစစ်ကြောင်းနဲ့ပူးပေါင်းအဖွဲ့တွေကဒီကနေ့အထိတိုက်ခိုက်မှုတွေကိုဆက်လက်ပြုလုပ်နေတယ်လို့သိရပါတယ်ရှင်။စကိုင်းတိုင်းမုံရချောင်းလန်းနဲ့မုံရအရတော်လန်းတွေကိုဖျက်ဆီးသွားလာတာမပြုဘူးဒေသကာကွယ်ရေးအဖွဲ့တွေကအသိပေးကြေညာချက်ထုတ်ပြန်ထားပါတယ်။စစ်ရေးအခြေအနေအရခရီးသွားပြည်သူတွေလုံခြုံဘေးကင်းရေးအတွက်လမ်းအသုံးပြုမှုခေတ္တရည်နာထားကြဖို့ဒီနေ့မနက်ပိုင်းမှာအသိပေးမြစ်တာရက်ခံလိုက်တာပါအိမ်စီးကားတွေလည်းမှန်ချမောင်းနှင်ဖို့တွဲကားတွေမိုးကမအုပ်ပဲမောင်းနှင်ဖို့ God of မုံရွာကအသိပေးထားပါတယ်တားမြစ်ထားတဲ့ကြားကဖြတ်တန်းသွားလာတဲ့ရင်တွေကိုတော့လုံခြုံရေးကိုတာဝန်ယူမှာမဟုတ်တဲ့ကြောင်း PDF South မုံရွာကလည်းပြောဆိုပါတယ်ဒီလမ်းပိုင်းတွေဟာစစ်ကောင်စီတပ်ရင်းတွေမကြာခဏဆိုသလိုမိုက်ဆွဲတက်ခိုက်ခံရတဲ့လမ်းတွေလည်းဖြစ်ပါတယ်ရှင်မစီမရဲ့သတင်းတွေကိုနေ့စဉ်စောင့်မျှော်ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်